โอเคมิงลาပါရှင်ဒီနေ့ကတော့ဝန်နိုင်ယူကိုကြံမဆိုင်လေးနဲ့ချက်ပြမှာဖြစ်ပါတယ်เนาะဝန်နိုင်ယူကို1ကီလိုအသုံးပြုပါတယ်ပြီးတော့ထောင်းထားတဲ့ဂျင်းလက်တစ်စစ်ကိုသူ့ထဲကိုထည့်ပါတယ်เนาะဘဲငယ်မြိုင်အနောက်တစ်စွန်းထည့်ပါတယ်အဲ့နောက်မှာတော့ရန်တာထည့်ရမှာဖြစ်ပါတယ်ကျက်သားမုတ်ထည့်ပါတယ်ကြွေကျက်သားမုတ်မကြရင်အချုံမုတ်သုံးနိုင်ပါတယ်စားပါစားထည့်ပါတယ်ပြီးရင်တော့အားလုံးကိုတမဝအောင်တင်ချနေပြီးတော့အနည်းဆုံး1နာရီနဲ့ထားပြရမှာဖြစ်ပါတယ်เนาะ1နာရီနဲ့ထားမှသာအရတာတွေကမရရဲ့ဝန်နိုင်ရိုးရဲ့စိတ်ဝင်ပြီးတော့စားလို့ကောင်းတာဖြစ်ပါတယ်တနိုင်ကြပြီးတဲ့နောက်မှာတော့ဝန်နိုင်ရိုးကိုစပြီးတော့မတို့ပြုတ်ပါမယ်အဲ့တော့နှက်ထားတဲ့ဝန်နိုင်ရိုးပါပြီးရခါမှာတော့ဝန်နိုင်ရိုးလေးကိုမီးပူချိန်နဲ့ခဏလေးလုံးပေးပါမယ်5မိနစ်လောက်ပါနော်5မိနစ်လောက်လုံးပေးတဲ့နောက်ပိုင်းမှာတော့ရေထည့်ပေးပါမယ်ဆောနာကဝန်နိုင်ရိုးနှက်ထားတဲ့ပုဂံလေးကိုရေထည့်ပြီးကျင်းလိုက်ပါနော်ကျင်းလိုက်ပြီးတော့မတို့ဒီဝန်နိုင်ရိုးကိုနူးနေအောင်တည်ပေးရမှာဖြစ်ပါတယ်မိနစ်30လောက်ပဲတည်ရပါတယ်မရဲ့ဝန်နိုင်ရိုးလေးတွေကနူးလာတဲ့အနေအထားဖြစ်လာပါပြီဒီရေကိုလည်းမတို့ကြံဆိုင်လုပ်တဲ့အခါမှာဒီရေကိုပြန်ပြီးသုံးပါမယ်ဒီရေကအချိုရေပါနော်ကြံဆိုင်စားချက်ပါမယ်ပထမအဦးဆုံးကြံဆိုင်အတွက်ကိုစီတက်မှာဖြစ်ပါတယ်အဲ့တော့အိုးရဲကိုစီအနှင်းငယ်ထည့်ပါတယ်မိမိစားနိုင်တဲ့လောက်ထဲပါတော့မအောင်စီကြောက်တဲ့အတွက်အနေငယ်ပဲထည့်ပါရယ်ပြီးတော့နုံနုံစင်းသားတဲ့စစ်သူမျိုးထည့်ပါရယ်နော်ဂျင်းကတော့ဆောနာကမတို့ဝက်သားနှစ်ထဲဟိုကပါသွားတဲ့အတွက်ကြောင့်မလို့ထပ်မထည့်တော့ပါဘူးစစ်သူလေးတွေရဲလာတဲ့အနေထားဆိုရင်တော့ကြံဆိုင်မှာဖြတ်ထားတဲ့ကြံဆိုင်ထည့်ပါရယ်မအောင်ဒီမှာကီလိုဝက်အသုံးပြုပါရယ်ပြီးတော့မဒီမှာရတာကိုပြီးထဲမှာဖြစ်ပါတယ်ကျက်သားမုံထဲပါတယ်ကြံဆိုင်လေးကိုရတာတစ်ပါးလေးဝင်သွားရင်အတွက်ထဲတာပါနော်ပြီးရခါမှာတော့ပဲငမြာကြီးအကြည့်ထဲပါတယ်နော်ဒီမှာစားထက်မထဲရပါဘာလို့လဲဆိုတော့မတို့ကြံဆိုင်လုတ်တဲ့ခါမှာသူတို့ကစားနဲ့နှက်ပြီးလုံနေကြပါကဲ၍မိမိကဒီမှာစားထက်ထဲမယ်ဆိုရင်စားတဲ့ကြောင်းလို့ပို့ပြီးငန်တက်ပါတယ်နော်ပဲငမြာကြီးအကြည့်ကအရတာကိုထိမ့်ပေးပါတယ်အဲ့နောက်မှာတော့မတို့စောနာကပြုတ်ထားတဲ့ဝက်နံရိုးလေးတွေကိုထဲပါတယ်နော်သူ့ရေပါထည့်ပြရမှာဖြစ်ပါတယ်။ကြံဆိုင်ချက်ရဲ့အတွက်ရေကိုမိမိလိုတလောက်ထည့်ပါမိမိစားနိုင်တလောက်ရေအမောင်းကိုထည့်ပါနော်။အမတော့ဒီမှာအသားများများရေနှင်းငင်နဲ့ပဲချက်မှာဖြစ်ပါတယ်။အဲ့နောက်မှာပဲပြားလေးတွေလှီးတာတော့ထည့်ပါရဲမကြိုက်ရင်မထည့်လည်းရပါတယ်။ဒီဟာတချို့ကတော့ပန်းကော်ပီလေးတွေထည့်ရတဲ့မုံလာဦးအနီလေးတွေလည်းထည့်ရတဲ့နော်။ဒါကတော့မိမိစိတ်ကြိုက်ပါပဲ။အိုးဖုံးလေးအုပ်ပြီးတော့ပော့ပွဲဆူအောင်တည့်ပေးကြမယ်နော်။25မိနစ်ကြာပြီးတဲ့နောက်မှာတော့ရရှိလာတဲ့အခြေအနေပါနော်အဲ့နောက်မှာတော့မသူတဲကိုငြုပ်သီးစိမ့်လေးတွေခွဲချမ်းလေးတွေထည့်ပါတယ်ပြီးတော့နောက်ဆုံးအနေနဲ့ကတော့အပေါ်ကငြုပ်ကောင်းလေးအုပ်ပါတယ်နော်ဟုတ်ကဲ့နောက်များမှာမအချိန်ရတယ်ဆိုရင်တော့ကြံဆိုင်ဘလို့လုံးအောင်လဲဆိုတာကိုလည်းမလုပ်ပြပါမယ်အဲ့နောက်မှာတော့မတို့စားမဲ့ပကံခွက်အိုက်ထဲကိုထည့်ပြီးတော့သုံးဆောင်နိုင်ပါတယ်เนาะအဲဒီမိမိကဝက်နံယူမကြိုက်ဘူးဝက်ချောင်းနဲ့အသုံးပြုခြင်းနဲ့ဆိုလဲဒီနီးကိုအသုံးပြုပြီးတော့ဝက်ချောင်းနဲ့ချက်ပြုတ်ပြီးစားတောင်းနိုင်ပါတယ် Thank you ပါ